အော်ကျွန်တော်အလူလေးတွေလူပေးပြနေရတာတော့အကျွန်တော်တက်တဲ့အနုပညာနယ်ကောကျွန်တော်အားပီးခဲ့တဲ့ဓမေရှင်ဟေ့ကြီးကျေးသူရှင်ပြိဋ္ဌတ်တွေလဲဒီလူတွေထဲမှာပါမယ်ပြီးတော့ကိုနိုင်နဲ့အင်အားနဲ့ပြန်လေပြီးတော့အခက်အခဲဖြစ်နေတဲ့လူတွေကိုကြီးလူလမ်းပေးခြင်းမဖြစ်ပါဘူးအမ် BDN ဖြစ်တာပါဗျာဟိုဒီလိုချိန်မှာအင်အားအခက်အခဲဖြစ်တဲ့ချိန်မှာလူတွေအများကြီးကိုတို့ဓမေစားဖို့ သူတို့ပြီးတော့အသားဟင်းနဲ့ကျွေးရတဲ့အချိန်မျိုးမှာသူတို့စားလုကောင်းလိုက်တာအဲအယတာရှိလိုက်တာအဲအဲ့လိုပြောတဲ့ဇာတ်လေးတွေအဲ့တနေ့ပြီးတော့နောက်တစ်နေ့ကျတော့ကျွန်တော်အုံနုစံပြူလीထတ်လူသေးတယ်အုံနုထတ်စံပြူထတ်လူတဲ့အချိန်မှာခလေးလေးတယောက်ဆိုဦးတဲ့သမီးမကျွေးတော့ဘူးလားတဲ့ဝတာနဲ့စားရကောင်းလို့တဲ့သမီးကြိုက်လို့လို့ပြောတော့ကိုရင်းနေတော့မကောင်းဘောတော့အားနဲ့ကိုတော်မှအကျွေးမှာပေါ့သမီးရယ်လို့နောက်ခကြားလို့ရင်ဦးလူလို့ရင်လဲလာစားအောင်တော့လို့တောင်ခလေးလေးကတော့ပြောပြီးတော့အဲကျွန်တော်နှုတ်ဆက်လိုက်သေးတယ် အာကိုဗစ်ကဘလော့ဒ်ခန်းစားရလဲဆိုတော့တော်တော်ခန်းစားရတယ်အခုမှလာနည်းနည်းပြန်ဝါလာတာပြန်ဝါလာတာကလည်းကိုဗစ်ကိုဗစ်ကြောင့်လဲလို့ပြောရမယ်အဲကိုဗစ်ဖြစ်တော့ကြတော့ကျွန်တော်ဒီခန္ဓာကိုယ်ပြင်ကြရတာအာပြင်ပြီးတော့လူကမစားနိုင်မသောက်နိုင်ကိုကိုယ်တိုင်းလည်းလိုက်လှူတဲ့အချိန်တော့အဲ့လိုကိုဗစ်ကူးမဆိုးလို့ကိုကိုယ်တိုင်းလည်း PPE တွေ mask တွေတိကျကြ အကူလိုစီစဉ်ထားပါလေနဲ့ဘလို့ကူးလို့ကူရမှန်းလည်းမသိဘူးဒါပေမဲ့ကိုယ့့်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  တက္ကသိုလ်လူရှင်တော်ကြီးတွေမှာမဟုတ်ပါဘူးဒီချိန်ဒီကာလကနိုင်ငံလုံးလည်းသိကြမှာပါလူတိုင်းလူလိုလူတေးရမှာအယောက်၈၀90နီးပါးလောက်ကအစမပြေဖြစ်နေတဲ့ချိန်မှာတက္ကသိုလ်လူရှင်တော်ကြီးတွေကတို့ရအပွဲကမှာအရင်းကမှာစကားလေးတွေကြီးမှာအနှုပညာအလုပ်တွေလုပ်မှာတို့မှာဝင်ဝေးလေးရှိမှာဖြစ်တဲ့အတွက်အဲကိုဗစ် အချောင်းကိုခက်ကာလာချင်းညောင်းကိုနနေ့သုံးနေ့ညီပါအမှုပြညာလောက်တွေမလို့ရတဲ့အချိန်မှာတို့တို့မှဝင်ငွေတွေမရှိအဲတို့တို့တချို့ဆိုလို့ရှိရင်အိမ်ငားနေရတဲ့သူတွေရှိမယ်မိသားစုစားစရိတ်တွေရှိမယ်အခက်လေးတွေရှိမယ်ပေါ့နော်အဆာစာတော့အကြောင်းအရာတွေကြောင့်တို့တို့မှငွေရတော့လုံမပဲကျွန်တော်တို့လည်းအခက်ခဲဖြစ်တဲ့ဆိုအချိန်ဆိုတာရှိတယ်အဲ့ဒီတော့ကိုတကြီလူရှင်တော်တွေကပွဲမကရတဲ့အတွက်တို့တို့အခက်ခဲဖြစ်မယ်ဆိုတော့၁၀ယောက်မှမရှိ၁၀ယောက်လုံးအခက်ခဲမဖြစ်တဲ့လူတွေကြီးပဲလာတောင်းတဲ့အခါမှာအခက်ခဲတွေက ကျုံရပါတယ်တချို့ကြတော့လေတကယ်အကူအညီမလိုပဲနဲ့အကူအညီတောင်းနေသူမျိုးတွေတချို့ကြတော့လေတကယ်အကူအညီလိုလို့တောင်းနေသူတွေပေါ့နော်တကယ်အကူအညီလိုလို့အကူအညီတောင်းနေသူတွေကိုဟိုကူညီပေးလိုက်ရတာကျွန်တော်မှဟိုဘယ်လိုကြောင့်အခက်ခဲဖြစ်อยู่တချို့ကြတော့တကယ်အကူအညီမလိုပဲနဲ့အကူအညီလာတောင်းနေသူမျိုးကြတော့ကျွန်တော်မှအခက်ခဲရှိတယ်ပြောမက်ဆိုလို့ရှိရင်တကယ်အခက်ခဲမဖြစ်ပဲနဲ့ဟို 2000 3000 5000 7000ညာလူညာဆိုတဲ့စိတ်နဲ့လာပြီးတော့အကူအညီလေးလိုချင်လို့ပါဆိုလို့ရှိရင်ပို့မွန်လေးပြောရင်အဲ့လိုလူမျိုးကြတော့ကျွန်တော်မလူခင်ဗျ train တော့ရွှေတော့မဖြစ်ဘူးဟိုဒါပေမဲ့ပျော်တယ်ဒါပေမဲ့အဲ့လိုဆက်သတဲ့မြားလူတွေအကုန်လုံးကိုကျွန်တော်မှာဟိုတခြားသူလို့ရှိရင်ကျွန်တော်ပြောတယ်ပေါ့သောင်းတော့တစ်ရက်ကိုအလုံး1000နေရဆက်သတဲ့လူတိုင်းကိုကျွန်တော်လူတိုင်းနီးပါးတော့ကျွန်တော်မကူညီပေးဖြစ်ဘူး ကျွန်တော်လဲမီလီယံာမဟုတ်တာအဲ့တော့ကိုကျွန်တော်ကတော့ပြီးတော့ပြီးကျင်တယ်ဒါပေမဲ့တကယ်ကိုခက်ခဲဖြစ်နေတဲ့သူတွေဥပမာ10ယောက်လောက်ဆက်ရင်ကျွန်တော်9ယောက်10ယောက်လောက်တော့အနည်းဆုံးအဆွမ်းကိုကျွန်တော်ကူညီပေးဖြစ်တယ်ပြီးတော့အဲ့လိုမျိုးကိုယ်ကူညီတယ်ကိုကဒီလိုအခက်ခဲဖြစ်နေကိုကူညီတယ်ဆိုတော့အเจ้าယာကိုတစင်စကားတစင်ပါပြီးတော့တည်တဲ့သူတွေအမွန်လေးရှိဖုန်းဆက်ကြည့်ပါလားဆိုကျွန်တော်ရဲ့ဖုန်းနံပါတ်ဒီကျွန်တော်ရဲ့ပရိသတ်တွေကပေးလိုက်တဲ့သူတွေရှိတယ်အဲ့လိုမျိုးကိုကို ဘယ်လိုပြောမလဲကြီးကြီးကြီးပြောတာတော့မဟုတ်ဘူးပေါ့နော်ကြတော့ကိုအာကိုတကြီးနဲ့ကိုကအခုညီပေးတယ်ဆိုတော့စိတ်နဲ့ကိုရှိကိုဖုံးချက်တော့လဲကိုပြောတာပေါ့မရှိဘူးဗျာဘာကြောင့်မရှိဘူးလို့ကျွန်တော်ဟိုပြပြသာသာပြောရတာလဲဆိုတော့တကယ်အခုညီလိုပြီးဒုက္ခရောက်တဲ့သူကြတော့ကျွန်တော်ညင်းလို့လိုက်လို့ရှင်ဟိုဘယ်လိုပြောမလဲကျွန်တော်လဲပြိသက်ကကိုအားပေးလို့ချစ်လို့မုန်းလို့ဆိုတာဖြစ်ခဲ့တာတကယ်အခုညီလိုတဲ့လူကို အကူညီလိုမှတည်တည်ရတယ်တော့ကျွန်တော်ညင်းမလို့ညင်းမလို့ခဲဦးနော်ဗျတရောင်းမှာတကယ်ဒုက္ခမရောက်ဘယ်နဲ့လာပြီးတော့အကူညီတောင်းနေသူမျိုးကြတော့ကျွန်တော်ညင်းလွတ်တယ်တကယ်မမလို့လားသူတို့တွေကတခြားကြတော့ဟိုတခြားသို့ရှိတယ်တတူးဆက်လေးဝယ်ခြင်းလို့တဲ့5000လောက်ပေးပါလားတဲ့အဲ့လိုမျိုးတွေအများကြီးရှိတယ်တကယ်အောက်ကျွန်တော်မွန်လေးရဲ့ page မှာကျွန်တော်ရဲ့ဖုန်းနံပါတ်လေးရေးထားပါတယ်ကျွန်တော်အဲ့ဖုန်းနံပါတ်မှာကျွန်တော်မကင်ပြင်ရင်လဲကျွန်တော်ရဲ့ဟိုအလုံးနဲ့ပတ်သက်တဲ့ပေါ့နော်အမှုညအလုံးနဲ့ပတ်သက်ပြီးတော့ အလုပ်ပြ냐ကိစ္စလေးကိုလက္ခဏာစကားပြောပြတယ်ကျွန်တော်ရဲ့မန်နေဂျာကနေပြီးတော့လဲဖုန်းခိုင်းပါတယ်တခါကျရင်ကျွန်တော်ကိုယ်တိုင်ခိုင်းတဲ့ခံမျိုးကြီးလည်းရှိပါတယ်အဲကျွန်တော်ဆက်သွယ်ပါဆက်သွယ်ပြီးတော့တကယ်တိကျတဲ့အချက်လံမျိုးတွေနေတကယ်အခက်အခဲဖြစ်တဲ့သူမျိုးတွေမြည်သူမစိုးလာရောက်ဆက်သွယ်နိုင်ပါတယ်ကျွန်တော်ဆက်သွယ်တဲ့သူတကယ်အကူအညီလိုတဲ့သူကိုကျွန်တော်မလွဲမတဲ့ချိန်သေးကျွန်တော်ကူညီပေးပါမယ်လို့ကတိစသပြုပါတယ် ကျွန်တော်မွန်လေးကိုချစ်ခင်အားပေးနေကြသောခွန်ရသားသမီးထမင်းရှင်ဟင်းကျေးဇူးရှင်ပြည်သူများနဲ့မြန်မာတနင်္ဂနွေလုံးမှရှိကြသောခွန်ရသားသမီးများအားလုံးစိတ်ချမ်းသာရေးကိုကြီးကျမရှင်နဲ့ပြည့်စုံပြီးတော့ဘေးပြရာများနဲ့ဝေးကွာပြီးတော့လူင်ဆန္ဒတစ်ထက်တဲကြပြီဆန္ဒနဲ့ပိုကတစ်ထက်တဲကြပါစီလို့ကျွန်တော်မွန်လေးကစုမုံကောင်တောင်းရင်လာရောက်အင်တာဗျူးပေးတဲ့ HD Media ကိုလည်းကျေးဇူးတင်ကြောင်ပြောရင်းနဲ့ကျေးဇူးတင်တဲ့သူများအားလုံးကျွန်တော်မွန်လေးမှအထူးပင်ကျေးဇူးတင်ရှိပါရခင်ဗျာ